အခု2025နေစပြီးတော့မှတရုတ်နိုင်ငံမှာ Bachelor တက်မဲ့ကျောင်းသားကျောင်းသူတိုင်း CSE စာမေးပွဲမှာဖြစ်မနေဖြေဆိုရပါမယ်။ CSE ဆိုတာကဘာလဲ။ CSE ဆိုတာကတော့တရုတ်ပြည်မှာတက္ကသိုလ်တက်ချင်တဲ့ကျောင်းသားကျောင်းသူတိုင်းအတွက်ကိုအသိရည်ဆွဲပြဋ္ဌာန်းလိုက်တဲ့တက္ကသိုလ်ဝင်ခွင့်စာမေးပွဲတစ်ခုဖြစ်ပါတယ်။ဒီစာမေးပွဲကနေရလာတဲ့ရလဒ်တွေပုံမူတည်ပြီးတော့မှကျောင်းဝင်ခွင့်ရခြင်းမရခြင်း scholar ရခြင်းမရခြင်းတွေကိုဆုံးဖြတ်ပြီးတော့မှာပေါ့နော်။2025မှာကျောင်းဝင်ခဲ့တဲ့ကျောင်းသူတယောက်အနေနဲ့ကျွန်တော်ဆိုလို့ရှိရင်လည်း CSE နဲ့အလားတူစာမေးပွဲတွေဖြေခဲ့ရတယ်။အဲ့ဒီအချိန်တုန်းကတော့ CSE ရဲ့လို့ပြင်းမပေါ်လာသေးတော့ CSE လို့တော့မခေါ်ဘူးပေါ့နော်။ဒါပေမဲ့တူရဲ့စာမေးပွဲတွေဖြေခဲ့ရတယ်။ CSE စာမေးပွဲမှာဆိုလို့ရှိရင်တင်ချာမဖြစ်မနေဖြေရတယ်။ဘယ်ဘာသာလျှောက်တဲ့ကျောင်းသားကျောင်းသူမဆိုတင်ချာဖြေရတယ်ပေါ့နော်။အင်္ဂလိပ်လိုမေးတဲ့မေးခွန်းနဲ့တရုတ်လိုမေးတဲ့မေးခွန်းဆိုပြီးတော့မှမေးခွန်းနှစ်စုံရှိတယ်။အင်္ဂလိပ်လိုသင်မဲ့မေးကြတဲ့အတွက်ဆိုလို့ရှိရင်အင်္ဂလိပ်လိုဖြေရမှာဖြစ်ပြီးတော့တရုတ်လိုသင်တဲ့မေးကြအတွက်ဆိုလို့ရှိရင်တရုတ်လိုဖြေရမှာဖြစ်ပါတယ်။နောက်ထပ် engineering တို့ technology တို့ medical agriculture အဲ့လိုမျိုးမေးကြတဲ့အတွက်ဆိုလို့ရှိရင်သူ့ရဲ့ major လိုအပ်ချက်အပေါ်မူတည်ပြီးတော့မှ physics နဲ့ chemistry တွေထပ်ပြီးတော့မှဖြေရတာမျိုးရှိရပေါ့နော်။နောက်ထပ်တရုတ်လိုသင်မဲ့ major တွေအတွက်ဆိုလို့ရှိရင်အဲ့ဒီ major နဲ့ပတ်သက်တဲ့တရုတ် terms တွေကိုသိရလားဆိုတာမျိုးမေးရစာမေးပွဲတွေလည်းဖြေရတယ်ပေါ့နော်။ကျွန်တော်ဆိုလို့ရှိရင်ကျောင်းတစ်ကျောင်းရဲ့ supply chain management ကိုရှောက်ဖူးတယ်။အဲ့ဒီတော့တင်ချာနဲ့ business Chinese ကိုဖြေရတယ်ပေါ့နော်။အဲ့ဒီအချိန်တော့တင်ချာမေးခွန်းမှာဆိုလို့ရှိရင်သူက multiple choice 12ပုံမေးရပေါ့နော်ဒီထဲမှာအပိုင်း၄ပိုင်းခွဲပြီးတော့မေးတယ်သူက几何与不等式函数几何与代数概率与统计ဆိုပြီးမှအပိုင်း၄ပိုင်းခွဲပြီးမေးတယ်၄ပိုင်းကိုတော့သူတို့ညီမဲမြလေးတစ်မျိုး12ပုံစီလောက်မေးပေးတယ်ပေါ့နော်အခုလောလောဆယ်အထိတော့ offline စာမေးပွဲနေရာမရှိသေးဘူး online ကနေပဲစာမေးပွဲ found တင်ပြီး online ကနေပဲစာမေးပွဲဖြေရမယ်found တင်ရမယ့် website ကိုကျွန်တော် caption နဲ့ comment မှာ link ချပေးထားမယ်ဇက်ကကြတော့ဖြေပြီးတပတ်အကြာမှသိရမယ်အမတ်ဘယ်လောက်ရမှအောင်နေဆိုတဲ့သတ်မှတ်ချက်မရှိသေးဘူးကိုလျှောက်တဲ့ကျောင်းပုံမူတည်ပြီးတော့မှကိုနဲ့အတူတူကျောင်းဝင်မဲ့လူတွေကြားထဲမှာကိုအမတ်ကများနေလို့ရှိရင်ကိုအတွက်အခွင့်အရေးပုံများမယ်ပေါ့နော်စာမေးပွဲကြီးကကြတော့တဘာသာနဲ့ဖြေတဲ့ကျောင်းသူကျောင်းသားတွေအတွက်450ကျတင်ပြီးတော့2ဘာသာကနေစပြီးတော့မှ3ဘာသာဖြစ်ဖြစ်4ဘာသာဖြစ်ဖြစ်900ရွယ်မဲ့ကျတင်နေတယ်ပေါ့နော်ဒီနေ့အတွက်တော့ဒီလောက်ပါပဲတရုတ်နိုင်ငံမှာကျောင်းဝင်ခွင့်ရဖို့အတွက် scholar ရဖို့အတွက်အရင်တိထိုက်တာလေးတွေကိုဆက်လက်ပြီးတော့မျှဝေပေးတော့မှမို့လို့ like follow နဲ့ share လုပ်ပေးသွားကြပါအောင်ရှင်